ုနည်းညာလို့နိရောဓသမဘာမှာထားတဲ့အချိန်ကမှအနုဘာနာတိမြတ်ရှင်ကအကျဉ်းဒီတပမထေကိုတရားယတိသရောကောင်းဒီအတရားဟောကြားပြတာပြေဖို့ရအတွက်တင်သွင်းလိုက်အကျဉ်းဒီတပမထေကခရရကရေရေသမုဒ္ဒရာနဲ့တွန်ချလိုက်တယ်လို့တရားဒီလာဒီကိုဟောကြားလိုက်တာမရဏယတိကြီးအကျဉ်းဒီတပမထေအပေါ်မှာအမတန်အားကျသွားတယ်ဒီသဘောကျသွားတယ်အဲဒီကနေပြီးတော့လောရယံဖြစ်တဲ့မထေကလည်းထပ်ပြီးတရားဟောပြန်တယ်ဟောပြီးတဲ့နောက်ပိုင်းကျတော့မှအနုမန္တတိဘုရားရှင်ကိုတော်ရင်ဒီယတိသူတော်ကောင်းတွေကိုသစ္စာလေးပါးနဲ့စက်တဲ့တရားစကားတွေကိုဟောကြားကြတာဆုံးဆုံးမှပြတော်မူပါတယ်။ဒုချင်းကမှာ9400သောယတိသူတော်ကောင်းတွေဒီအလုံးအရတ္တဖို့ဒီသွားကြတယ်။သရတ္တရှင်တေကြီးတဥ္ကရအရတ္တဖို့မတည်ဖြစ်နေတယ်ဖတ်ကြောက်လဲ။အရှင်နိဒဘမထေရဲ့ဘဝမျိုးကိုသူကအလုံးအပ်ကြတယ်။ဘာကြနေလဲအတွက်ကြောင့်သူကဘုရားရှင်ထံမှာဘာလုပ်တယ်လဲဆုတောင်းတဲ့သူရဲ့စိတ်တည်းကိုသူပြင်ပြောင်းလဲပြေးတာပဲ။ဘယ်လိုဆုတောင်းလဲ။ဟံဒီရွာရမယတ္တဟံပုဗ္ဗသတ္တံဒရဏိလတက္ကရောသတ္တောဟံဣမတဖလိနာအညာတက္ကတံဝါပြမတံဝါနာပတိမိအနာဂတိပါဏအယံနိသဘထေရဝိယဧကတဗုဒ္ဓတအကတဝါကောကိုယံဟံဒီရှင်ဖေယမယတ္တဖျာတိတော်တိတတ္တဟံခုနှစ်ရက်တိရွာဟံရာယံမယအကျင်ဖျာတိတော်တိတတ္တခုနှစ်ရက်တို့ကလပလုံးပုဗ္ဗသတ္တံပန်းချီကိုဒရဏိလသံမုလျေတက္ကရောပူဇော်တက္ကရာကိုကတော်ပြုလုပ်ခဲ့ပါသည်မြတ်စွာဘုရားအဟံဘုရားတိတော်သည်ဣမတဖလိနာဤကောဟုကုသိုလ်ကံ၏အကျိုးတရားကြောင့်ဤညာအစ္စဒဘသောတက္ကတဝဗျမနမင်းရဲ့တက္ကတဝတရားမင်းရဲ့စီစဉ်ကိုသောလကောဗျမတံဝဗျမမင်းရဲ့စီစဉ်ကိုသောလကောနပတိမိမတောင်းတပါအနာဂတိပါဏနောအနာဂတ်ကလ၌ကအယံဤသဘထေရဝိယဤဤသဘမထေမြတ်ကဲ့သို့ဧကတဗုဒ္ဓတာတစုသောဘုရားရှင်၏အက္ခတာဝကအတ္တသောအမြတ်ဆုံးဖြစ်တဲ့အက္ခတာဝကမထေရီဘုံယံဖြစ်ရပါလို့ဤ။နောက်တစ်ချိန်ခါမှာအရှင်ဤတပမထေရဲ့သောအက္ခတာဝကဖြစ်ရပါလို့ဤဆိုပြီးတော့သူကဒီစုကြောင်းနဲ့သူစိတ်တက်ကိုသူပြုပြင်ကြောင်းနဲ့ပြလိုက်တာပဲနော်။ဒီပန်းတီကိုခဏရတိုင်ကြမိုးပြီးတော့ဘုရားရှင်ကပူဇော်ရခြင်းဆိုတဲ့အကျိုးတရားကြောင့်ဒီကောင်းမှုကုသိုလ်ကံရဲ့ဖြစ်ပေါ်လာတဲ့အကျိုးတရားကြောင့်နာမည်ရှိခြင်းပြမမည်ရှိခြင်းလွန်လပ်တောင့်တမှုလုံးလုံးမရှိပါဘူးနော်။အရှင်ဤသဘမတင်ခဲ့သောနောက်တဆုံးသောဘုရားရှင်တို့ယင်နန္ဒမအက္ခတဝကဗောဓိညာကိုရရှိနိုင်တဲ့သရကောင်းဖြစ်ရပါလို့ဤသုဒ္ဓသိကြောင်းလိုက်။ကာမဂုဏ်တို့တစ်ခုပြုတဲ့အချိန်ကမှသူစိတ်တတ်ကိုသူပြုခင်ကြောင်းနဲ့ပြင်းပြင်းတစ်ခုပါလေနော်။အဲအဲ့ဒီသုဒ္ဓံပန်းထားပြတဲ့အချိန်ကမှသူကအာရဉာဏ်လုံးလို့သူရဲ့မိတ်ဆွေဖြစ်တဲ့တိရိဝဒနာတစ်ကြွယ်နဲ့တတိယ။ဒီမိတ်ဆွေငါကတော့ကောင်းမှုကိုတို့ပြုပြီးတဲ့အချိန်ကမှအက္ခတဝကစုတောင်းလိုက်ပြီးမင်းလည်းလဝဲရံအက္ခတဝကစုလက်ရရံအက္ခတဝကစုငါကတောင်းတယ်မင်းကလဝဲရံအက္ခတဝကစုတောင်းမှဆိုသွားတိုင်တွန်းတော့ဒီခါကျတော့တိဝဒနာလူကြောင်ကလည်းသဘောတူလိုက်သဘောတူလိုက်တော့ဘာလို့လဲအနုဘတတိဘုရားအမှုရှိနေတဲ့တတိယသောတန်ဃာတော်များတတိယသောဘုရားထန်ကြီးဆုံးဖုံးပေးဘုရားအဲ့ဒါနေရာလေးသူချပြင်းနေရှစ်ရှင်မင်းပယ်ပြန်လို့ရှိတယ်အဲ့ဒါမန္တကြီးအကြီးကျယ်ထုတ်မန္တကိုကြက်ကြက်နဲ့တန်တန်ဆင်းအပေါ်မျက်နှာချက်တွေသင်္ချာမိုးပြီးတဲ့အချိန်ကကြတော့မဘုရားမှုရှိတဲ့သံဃာတွေကိုမောမြတ်တဲ့နေရာတွေချင်းချင်းပြီးပြည့်စုံပြီးတော့ဆွမ်းနေခုနှစ်တည်းတဲ့လူသားအဲ့ဒီလူသားပြီးတဲ့အချိန်ကကြတော့မှဒီအလှူဒါနဘွဲကြီးမှပြီးတဲ့အခါမှာတိစီပရိသံဃာ30ကျင်းဖြင့်ဘုရားမှုရှိတဲ့သံဃာတော်တွေကိုထပ်လုံးပြီးပူဇော်ပြန်တယ်ပူဇော်ပြီးတဲ့အချိန်ကကြတော့သူပါဆုတောင်းတယ်ဗန္ဒီမမတဟယောတရတ္တဘတ်သောယတ္တတ္ထုအက္ခတဝကောဟောမိတိဗန္ဒေတိဟံမိတတ္တိရိဝဒုတိယသာဝကောဘဝမိဟံဒီဘုဒ္ဓနေဝံထွန်းလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားမမဘုရားတပည့်တော်ဤသဟာယောအစေခြင်းမွန်ဖြစ်သောတရတ္တဒါဘတော်တရတ္တရှင်ရဲ့တိယတ္တအကျင့်ဘုရားရှင်ဤယတ္တတ္ထအကျင့်ဘုရားရှင်အက္ခသာဝကောလက်ရညာအက္ခသာဝကတိဟောမိဖြစ်ရပါလို့ဤတိဤသောပတ္ထိတိသုတောင်းပန်းထားကြလေသည်ဟံမိဘုရားတပည့်တော်သည်လည်းပဲတတ္တတ္တေဝထိုဘုရားရှင်ဤတန်လင်းဒုတိယသာဝကောဒုတိယအတ္တဆုံးအမြတ်ဆုံးဖြစ်တဲ့အက္ခတဝကလက်ဝဲရန်အက္ခတဝကဒီဘဝမိဖြစ်ရပါလို့ဤတိဤသို့ပတ္ထနာဆုတောင်းခြင်းအမှုကိုအက္ခတိပြုခဲ့လေပြီ။ရှင်ဘုရားတပည့်တော်ရဲ့အရှင်ရှင်မဖြစ်နေတဲ့တရတ္တရည်တည်ကြီးကတော့တဆုံးသောဘုရားရှင်ရဲ့အက္ခတဝကလက်ရရန်အက္ခတဝကဖြစ်ပေါ်ရန်အတွက်ဆုတောင်းပန်းထားခဲ့ပါတယ်။အလားတူပဲတပည့်တော်ဟာလည်းဒီလိုရဲ့မိတ်ဆွေနဲ့အတူထိုဘုရားရှင်ရဲ့ဒုတိယတာဝကလို့ခေါ်ဆိုအပ်တဲ့လဝဲရံအက္ခတာဝကဖြစ်ရပါလို့ဤဒီစုတောင်းဒါလေးတွေကြည့်လိုက်ရင်လည်းတို့ရဲ့စိတ်တည်းတွေကိုတို့ပြုပြင်ကြောင်းလင်းပြတာနော်အဲဒီဘဝကနေစပြီးတော့ဒီလဝဲရံလက်ရရဲ့အက္ခတာဝကဖြစ်ရအတွက်ဘာရမီ7ပါးဆိုတဲ့ကောင်းမှုကုသိုလ်တွေကိုတို့ရှိမှုလိုက်တာနောက်ဆုံးဥဒ္ဓရဘုရားရှင်လက်ထက်ကြတော့ဗရဒရည်သေးကြီးကစင်္ဒာရီပုဒ္ဒရာ
ဗိရိဝဒနာဒုညကရှင်မမုတ်ကလံဆိုပြီးတော့လက်ဖြစ်ကြတယ်။အကသဝကဗောဓိဉာဏ်ကိုရက်စီသွားကြတယ်။အခြေခံကိုကြည့်လိုက်ရင်ဒါနကိုအခြေခံပြီးတော့တက်လာခဲ့ကြပါလေ။ဒါနတခုတည်းကြဒီအကသဝကဗောဓိဉာဏ်ရက်စီသွားဆိုတော့မဟုတ်ပါဘူးနော်။အကြောင်းအခါအွဲ့တဲ့အခြေခံမှာပါရမီစေဘကိုထည့်ကြလို့ဖြစ်ကျင်ခဲ့တဲ့တော်ကောင်းကြီးဖြစ်ကြပါလေ။အထူးသဖြင့်ရှင်သန္တိဗုဒ္ဓရာအလောင်းဆက်လို့ရှင်ထိုးဖောက်မှာပဲဇာပင်ကြီးနေကိုရက်စီသည့်အခြင်းအတ္တိပြည်ကြောင့်ကိုပေါင်းများအထုခဲ့တဲ့တော်ကောင်းကြီးဖြစ်ခဲ့ပါလေ။ဤတသိကျိလက်ကဘာတသိကလဘလုံးသန္တရာကြီးကျင်းလေးစဉ်အချိန်ခါမှာလဲမိမိတို့သွားအားရှိသမျှပါရမီဆယ်ပါးကိုတက်ပြီးလို့ပြည့်စင်ခဲ့တဲ့သူတော်ကောင်းတွေဖြစ်ကြပါလေ။မိမိတို့ရဲ့စိတ်ဓာတ်တွေကိုဒါဝရိယတတိတမန်တွေပညာခေါ်တဲ့အလွန်အဆင်ပြတ်မြင့်မားနေတဲ့ဣန္ဒိရငါးပါးဘုံငါးပါးတို့ဖြင့်ထုံမပေးလိုက်တဲ့အတွက်ဒီဣန္ဒိရငါးပါးဘုံမငါးပါးတို့ကသွန်းဆောင်ပို့တာလိုက်တဲ့အတွက်ကြောင့်မိမိတို့လွန်လပ်တောင့်တနေတဲ့အက္ခတဘကဘောဓိဉာဏ်ကိုရက်စီသွားခြင်းပဲဖြစ်ကြပါလေ။ဒီလိုဒီတရားဆိုတဲ့ယောဂီကျဝိရိယဆိုတဲ့ကြိုးစားအထုတ်မှုတတိဆိုတဲ့အယုတ်ဝေဒနာသင်္ခါရသင်္ခါရဝิญဉ္ဇာယဝေဒနာစိတ္တဓမ္မခေါ်တဲ့ခန္ဓာငါးပါးယုတ်တရားနံပြားတွေကိုသိသိတတ်တဲ့တရားတမာတိခေါ်တဲ့သွန်းအင်းတမာတိဆိုတဲ့စိတ်ကြီးကြီးမှုသွန်းရင်အထူးသဖြင့်တော့ရမဏဒုတိယဇန်တတိယဇန်သရုတ်ဒဇန်အစရှိတဲ့ဇန်တရားတွေပဲပင်ညာခေါ်တဲ့ယုတ်နံဓမ္မသင်္ခါရတို့ရဲ့အနိစ္စဒုက္ခအနတ္တအကျဉ်းအရာတွေကိုထိုးထင်းသိမှုအကြောင်းတရားဒုတိယတွေကိုထိုးထင်းသိမှုအနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုထိုးထင်းသိမှုဖြစ်ပါတယ်အဲ့ဒီသရဝရိယတတိသမားတွေပညာခေါ်တဲ့ဒီသွန့်ရင်ကြီးငါးခုကိုမိမိတို့ရဲ့နိဗ္ဗာန်ကိုလွန်လပ်တောင့်တနေတဲ့အထူးသဖြင့်ခုလိုအက္ခတဝကဗောဓိဉာဏ်ကိုလွန်လပ်တောင့်တနေတဲ့တတော်ကောင်းတို့ရဲ့စိတ်အစဉ်ကိုတင်းဆောင်မတော့အောင်ဒီချုပ်ထားနိုင်တဲ့သွန့်ရင်ရှိခြင်းကြောင့်တို့ကိုအိန္ဒိရငါးပါးလို့လည်းခေါ်တယ်။အမှန်တန်ကြီးမားတဲ့သွန်အားကြီးတွေဖြစ်ခြင်းကြောင့်ဘုံငါးပါးလို့လည်းခေါ်ပါတယ်။မိမိတို့လွန်လပ်တောင့်တနေတဲ့အက္ခတဝကဗောဓိဉာဏ်ကိုမရောက်ရောက်အောင်တွန်းဆောင်ပို့ပေးနိုင်တဲ့သွန့်ရင်အပြည့်ဝရှိနေတဲ့တရားတွေဖြစ်ကြပါတယ်။အဲ့ဒီတရားတွေကိုမိမိတို့ရဲ့စိတ်ထဲမှာသာသနာ့ကြီးတဲ့ဆိုထုံမှန်းခဲ့တဲ့အတွက်ဒီသရကောင်းကြီးတို့ကတနည်းမိမိတို့မျှော်လင့်တောင်းတထားတဲ့အက္ခတောကဗောဓိဉာဏ်ကိုရရှိသွားခြင်းဖြစ်တယ်။ယေအလန့်တို့ပဲဥစ္စတဲ့နောက်ထပ်ပုံစံလေးတစ်ခုကတော့ဘုန်းကြီးဒီနေ့ထုတ်ပြလို့တာကတော့အရှင်မောဂရာဇမထေရအကြောင်းဖြစ်ပါတယ်။အရှင်ဒီမောဂရာဇမထေရကိုလှမ်းပြကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဥစ္စတို့လွန်ခဲ့တော့ကဘာတသိန်းထက်ကဆိုကြဆိုနော်လွန်ခဲ့သောကဗတ္တသိန်းထက်မှလောကမှာဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားပွင့်ထွန်းတော်မူခဲ့ပါတယ်။ထိုဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားပွင့်ထွန်းတော်မူတဲ့အချိန်ခါမှာမောဂရာဇမထေရအလောင်းလျာဖြစ်တဲ့အမျိုးကောင်းသားလေးကဒီနေ့ဘုရားရှင်တန်းသွားပြီးတော့တရားနာတယ်။တရားနာလိုက်တဲ့အချိန်ခါမှာဘုရားရှင်ကလည်းမိမိရဲ့တပည့်သာဝကတဦးကိုခေါင်းပါတဲ့တန်ခမ်းကိုဝှျွန်သုံးဆောင်တဲ့နေရာမှာအတားဆုံးအမျက်ဆုံးအဖြစ်ဒီနေ့ထားတော်မူပါတယ်။အဲ့တော့အတားဆုံးအများဆုံးဖြစ်ဣတိထာရကဒီခေါင်းပေါ်တဲ့သင်္ကန်းထာရကဘယ်လိုလဲဝဋ်ထဝဋ်သင်္ကန်းကိုကြည့်လိုက်ရင်လည်းအញ្ញံသားဖြစ်တယ်သုတ်တဒီဝဋ်သင်္ကန်းကိုချုပ်လိုက်တဲ့အဋ္ဌီကိုကြည့်ရင်လည်းတော်ညံ့တဲ့အဋ္ဌီဖြစ်တယ်ရတနာဒီဝဋ်သင်္ကန်းကိုဆိုးထားတဲ့ဆိုးရင်ကြည့်လိုက်ရင်လည်းအဆက်တဲ့ယဟန်တော်တို့နဲ့အဆက်တဲ့ဆိုးရင်တော့ဖြစ်ပဲအလုံးအယောင်အချင်းညံ့အဲ့ဒီလိုအမတန်ညံ့ဖြစ်တဲ့သင်္ကန်းကိုဝှျုံသုံးဆောင်တဲ့ပတ္တကုသင်္ကန်းကိုဝှျုံသုံးဆောင်တဲ့နေရာမှာအတားဆုံးအမြတ်ဆုံးဣရိတ္တဘွယ်လူကိုမြတ်ရှင်ကရဟန္တာတစ်ပါးကိုထားတော့သူသိသူပေါ်ကြဒီလိုခေါင်းကောင်းပွားပွားနဲ့ကြင်ကြံချက်ကိုပြီးတော့အရတ္တဖို့စိုက်သွားတဲ့ဘဝမျိုးကိုသူကတိတ်လုံလတ်တောင်းတာလုံလတ်တောင်းတာတဲ့အတွက်အဲ့ဒီမှာဘုရုမုဒ္ဒရာမြတ်ရှင်ရဲ့သာသနာတော်တွေမှာပဲကောင်းကင်ကုသိုလ်တွေပြုပြီးတော့ဒီလူခဇိဗရတရလူခဆုအပ်တဲ့ခေါင်းပွားသောသင်္ကန်းကိုဆောင်တဲ့နေရာမှာအတားဆုံးအများဆုံးဣတိရဘွေတို့ရနိုင်တဲ့ဘဝတစ်ခုကိုသူကစတင်ပြီးစုတောင်းပန်းထားခဲ့ပါတယ်။မိမိစိတ်ဓာတ်ကိုမိမိကြောင်းလဲခဲ့ခြင်းဖြစ်တယ်။အဲဒီတော့ဒီမှာထူထောင်တဲ့အပိုင်းလေးမှာအဓိကာရကမ္မမိမိမျှော်လင့်တောင်းတနေတဲ့လူခဇိဗရတရလူခေါ်ဆူအပ်တဲ့ခေါင်းပတ်တဲ့သင်္ကန်းကိုရွတ်ဆောင်တဲ့နေရာမှာအတားဆုံးအများဆုံးဖြစ်တဲ့ဣတိရဘွေတို့ကိုရရှိစေနိုင်တဲ့သွန်ရင်ရှိတဲ့ကောင်းမှုကုသိုလ်ကြီးတွေကိုသူကဒီဘုဒ္ဓမုဒ္ဒရာဘုရားရှင်သာသနာ့တော်ကစတင်ကြည်ကြံဆက်ပြုခဲ့တယ်ဆိုပြီးဒီလိုဖွင့်ဆိုထားပါတယ်။အဲဒီလိုဖွင့်ဆိုထားတဲ့အချက်ကိုကြည့်လိုက်ရင်တော့ဒီနေရာမှာဣတိရဘွေတို့ကိုစင်မြတ်မြတ်တရားကောင်းတွေကပြည့်စုံရမယ့်အင်္ဂါရတစ်ခုရှိပါတယ်။အင်္ဂါရ၅ချက်ထဲမှာအရေးကြီးဆုံးအင်္ဂါရတစ်ခုကတော့ဘုဗ္ဗယောဂလို့ခေါ်တဲ့ကျင့်စဉ်လေးဖြစ်တယ်။ဘုဗ္ဗယောဂခေါ်တဲ့ကျင့်စဉ်ဆိုတာကတော့ရှင်ပြန်ပြခြင်းတို့ရဲ့သာသနာတော်အတွင်းမှာရဟန္တာဖို့ရောက်ကြောင်းဖြစ်တဲ့ကောင်းမှုကုသိုလ်တွေကိုဖြစ်ခြင်းပြုပြတဲ့အပိုင်းမှာသင်္ခါရုပ္ပကညာတို့တိုင်အောင်အထုထေတို့ရောက်အောင်ဝိပဿနာဉာဏ်တွေကိုကြည့်ကြံတဲ့ကိုပေါင်းများအထုခဲ့အခုချင်းဆိုတဲ့ဒီအကြောင်းတစ်ခုပါပါတယ်။အဲဒီအကြောင်းတရားတွေကိုသတိထားကြပြုစုပြုဆောင်ပြီးတဲ့အချိန်ခါကျတော့နောက်ဆုံးဘုရားတို့ကသဗ္ဗမြတ်စွာဘုရားပြန်လက်ထက်ရောက်လာပြီဆိုကြတယ်။ကသဗ္ဗမြတ်စွာဘုရားပြန်လက်ထက်ရောက်လာတဲ့အချိန်ကမှလည်းသူကကတ္တဝါဟနမင်းကြီးရဲ့
အမကြီးတူဖြစ်ခဲ့ပါလေလောကမှာဘုရားပွင့်လာပြီဆိုတဲ့ဒီတင်ကြက်လိုက်တာနဲ့ကတ္တဝါနာမင်းကြီးကစိတ်ထိုင်းကြည့်အရာသတ္တဗာမြတ်စွာဘုရားကိုအမတစ်ကောင်ဆန်းရန်ပြီတော့သွားပြီတော့ခုံပြောတယ်ဟုတ်မဟုတ်သုံးသန်းတယ်ဘုရားရှင်ရဲ့တရားတော်တွေကိုနားကြားလိုက်ရတဲ့အချိန်ကမှချက်ချင်းသာသနာ့ဘဝရောက်ပြီးရှင်းပြပါတယ်အဲဒီဘဝမှာလည်းအနှစ်2000တိုင်တိုင်ယဟန်တရားတွေကိုကြည့်ကြံတွေ့ကိုပေါင်းပြီးအထုတ်ခဲ့တယ်သူတို့ရဲ့မျိုးစေ့တွေကတိတ်ကောင်းမိမိတို့ရဲ့စိတ်ဓာတ်တွေကိုအကောင့်တက်တယ်ဖြစ်တနည်းအားဖြင့်သရဝရိယတတိဓမ္မတိပညာခေါ်တဲ့စွန့်အင်းတွေဖြင့်ထုံမှန်းပေးနေခြင်းဖြစ်တယ်။အေးအဲ့ဒီဘုရားမှာတော့အရတကုမရခဲ့ဘူး။မရခဲ့တာကဘာကြောင့်လဲလို့မေးရင်လေ။ဟောဘုရမောဒရာဘုရားရှင်လက်ထက်တက်ကနောလကျင်ကမလူခသီဝရတရခေါင်းပါသောတန်ခတ်ကိုဆောင်တဲ့နေရာမှာအတ္တသောအညာသောဣတိရဘတုကိုသင်မြန်းပြီးတော့သူကသုတ္တပန္တခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်။ဘုရားရှင်ကလည်းဤရတဗျာတိပြေခဲ့ပါတယ်။ဒီလိုနိယတဗျာတိပြေးခဲ့တဲ့ပုဂ္ဂိုလ်ကြီးကတရားကာလမှာတုတန်းဝင်ရောဓမ္မတာမရှိပါဘူးနော်ဘောရမမြတ်စွာဘုရားလက်ထက်ကျမှသူကတုတန်းဝင်ရတဲ့သဘောရှိတယ်ဒီပါရီမျိုးစေ့တွေကလွတ်စွာလိုက်တဲ့အချိန်ကမှဥဒ္ဓနဘောရမမြတ်စွာဘုရားလက်ထက်ရောက်တော့သူတို့လည်းဘာဝရီပုံနာကြီးအမှုရှိနေတဲ့တောဖက်သွားတဲ့ယတိသူတော်ကောင်းတွေထဲမှာသူလည်းတူဥပါဝင်တော့ပါတယ်ဘာဝရီပုံနာကြီးရဲ့တပည့်ဒီရိတ်၆ယောက်ရှိတဲ့အ내ကသူလည်းတူဥပါဝင်နေတယ်လောကမှာဘောရမမြတ်စွာဘုရားပွင့်လာပြီဆိုတဲ့ဒီသတင်းကြားလိုက်တဲ့အချိန်ကမှဘုရားကတထဝါနမင်းကြီးဘုရားကလည်းကြောင်းလာတဲ့ဗာဝရီပုံနာကြီးဆိုကြသူနော်အသက်190ရှိနေတဲ့အချင်းဆိုကြသူအဲ့ဒီအချိန်ကမှမိမိရဲ့တပည့်ကြီးဖြစ်တဲ့သစ္စာရောက်တပည့်တရားတယောက်မှတပည့်အချမ်းရံကတထောင်စီရှိတဲ့အတွက်အဲ့ဒီတထောင်စီတော့တပည့်တွေနဲ့ဒီလိုကလောကမှာဘုရားပွင့်လာမှန်မှန်မှန်ကိုစူးစမ်းဖို့ရအတွက်ထွက်လိုက်တယ်အဲ့ဒီထွက်လိုက်တဲ့အချိန်မှာလဲဒီမောဂရသအလောင်းဖြစ်နေတဲ့သူတော်ကောင်းတဦးလည်းပါပါတယ်မောဂရသယတိလည်းပါတယ်ပါလိုက်တဲ့အချိန်ကမှမြတ်စွာဘုရားနဲ့တွေ့ကြုံတဲ့အချိန်ခါမှာသူတို့ယတိတွေအတိအသင့်ပြဿနာမေးကြတယ်။သူက15ယောက်မြောက်ပြဿနာမေးတဲ့ပုဂ္ဂိုလ်ဆိုကြတယ်နော်။အဲဒီတော့15ယောက်မြောက်ပြဿနာမေးတဲ့အပိုင်းလေးမှာသူကဒီလိုမေးတယ်။အယံလောကောပရောလောကောပြမလောကောသတိဘကောဒိဋ္ဌိတိနာပိဇာနာတိဂောရမသယတတိနော။မြတ်စွာဘုရားဒီပိစ္ဆောဘလောကမှာရောဓမ္မလောကမှာရောနန္ဒီတကွာတော့တလောကလုံးမှာရောက်ရှိနေတဲ့သရဝရီယာအရှင်ဘုရားရဲ့အယူဝါဒနဲ့ပတ်သက်ပြီးတော့တကြနန္ဒကကနန္ဒတိတဲ့ပုဂ္ဂိုလ်ဆိုတာတိတ်မရှိပါဘူးတဲ့နော်။ဧဟောအဘိက္ခန္တတတဝိအဋ္ဌိပိညေလအာဂမကထအဝေခန္တမိသုရာဇာနဗ္ဗတတိ။ယောဤသောအဘိက္ခန္တတတဝိဤသောအလွန်နှစ်တဲ့မြတ်လို့ခေါ်ရသောညာတို့အမည်နှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဘုရားကိုပင်ညေနအမေပြတနာဖြင့်အထီအလိုမင်းမြောင်လိုသည်ဖြစ်၍အာဂတံဆက်ရောက်လာခဲ့ပါ၏ကထံဘေဘုံဘပံဗဏီလအဖြင့်အဝေခန္တံကထံလောကအဝေခန္တံကထံဘေဘုံဘပံဗဏီလအဖြင့်လောကံလောကကိုအဝေခန္တံဉာဏ်ပညာဆက်ကိုဖြင့်စေစေငမုံကြည့်ချုပ်စင်ညာသုံးသတ္တတော်သူကိုမေသူရာဇာ30တဏ္ဍံပိုင်ဆံစွနေစင်တယ်မင်းဒီနဘတ္တတိမမြင်ထိုင်ပါသနီမြတ်စွာဘုရားမြတ်စွာဘုရားသည်အလွန်နှစ်တဲ့နန္ဒဝရတဉာဏ်တို့အမြင်တို့ရှိတဲ့သရဂေါတုဖြစ်ပါပြီလေ။ဒီလိုသရဂေါတုထာမှာတပြည့်တည်းဆက်ရောက်လာခြင်းကအမေပြတ္တနာမင်းနဲ့ဖျောက်ထားလို့တဲ့အတွက်ဆက်ရောက်လာခြင်းပဲဖြစ်ပါလေမြတ်စွာဘုရား။ဒီနေရာမှာတပြည့်တော်မင်းလို့တဲ့ပြတ္တနာတစ်ခုကတော့ဒီလောကကြီးကိုဘယ်လိုကြည့်ချင်စဉ်ကျင်သုံးသပ်ကြည့်ဖတ်တတ်တဲ့ပုဂ္ဂိုလ်ဟာမင်းမင်းရဲ့နိုင်ငံကိုကျော်လွန်လွန်မြောက်ပြီးသွားနိုင်ပါသလဲဆိုပြီးတော့ဒီမျိုးကိုမင်း။အဲဒီလိုမင်းလိုက်တဲ့အချိန်ခါလေးမှာမြတ်စွာဘုရားဘက်ကလည်းခတ်တူတူပဲပြန်ပြီးတော့ဖြေပါနော်။ဒါလိုမြတ်စွာဘုရားဖက်ကဉာဏ်ပြည့်လေ။သုံးညာတော်လောကအဝေခေသူမောဂရာဇတရာတတော်အဒန္တဒိဋ္ဌိဥဟိသယောမိစုတော်တိယ။ယောလောကအဝေခန္ဓာမိစုရာဇနဗ္ဗတတိ။မောဂရာဇတက္ကတော်မောဂရာဇယတိ။ခရဏိယညင်ပါဘေခမလအခခသိ။တတော်တတိနှင့်ပြည့်စုံသည်ဖြစ်၍အတ္တလူဒိဋ္ဌိအတ္တဟုအစဉ်ပြည့်သောတက္ကရာဒိဋ္ဌိအတ္တဒိဋ္ဌိတရားကိုဥစ္စံထုတ်ပြန်ပြောရင်လောကံယုတ်ဏဓမ္မသင်္ခါရလောကကိုသုံးညာသောအတ္တမဆိုင်သုံးသောသုံးညာသောဘောအဖြစ်အဝေခေတုဝိပဿနာဉာဏ်ပညာဆက်ကိုဖြင့်စေစဉ်ကိုကိုကြည့်ချုပ်ခြင်းဖြင့်သုံးသပ်ပါလိလောယောဤသောကြည့်ချုပ်ခြင်းဖြင့်သုံးသပ်နိုင်ခဲ့ခြင်းရှိသောမေဇုတရော30တဏ္ဍံပိဋကသောနှင့်ရှင်သင်္မင်းကိုကြော်လလွန်မြောက်၍သွားနိုင်သည့်တရားဖြစ်လျာ၏။ယောဤသောလောကံယုံနာဓမ္မသင်္ခါရလောကကိုအဝေခန္ဓာဝိပါဒနာဉာဏ်ပညာဆက်ကိုဖြင့်စည်စည်ငုံငုံကြည့်ချုပ်ခြင်းဖြင့်သုံးသပ်လျက်ရှိသောသူကိုမေဇုရာဇာ30တဏ္ဍံပိဋကသောနှင့်ရှင်သင်္မင်းသည်နဘတတိဘရောမှမမြင်နိုင်ပါပေ၏။သူရဲ့ပြောမြတ်တဲ့ဘုရားရှင်ဟောကြားတဲ့ကိစ္စနော်။
ယုံနဲ့ဓမ္မသင်္ခါရလောကကြီးကိုတုံညဖြစ်အောင်ကြည့်ပါတဲ့လူရင်းကထားတယ်။ယုံနဲ့ဓမ္မသင်္ခါရလောကကိုတုံညဖြစ်အောင်ကြည့်နိုင်မယ်ဆိုလို့ရှိရင်မြင်နိုင်မယ်ဆိုလို့ရှိရင်တော့သင်္မင်းကိုလောသွားလိမ့်မယ်။သင်္မင်းမသိရဖြစ်တဲ့သင်္မင်းမမြင်ရဖြစ်တဲ့နိုင်ငံကိုရောက်သွားမယ်။ယုံနဲ့ဓမ္မသင်္ခါရလောကကိုတုံညဖြစ်အောင်ကြည့်ဖို့အတွက်ဘယ်လိုကြည့်ရမလဲလို့မေးတော့နန္တောတတိနှင့်ပြည်စုံသည်ဖြစ်ပြီဘယ်လိုတတိလဲကာယဝေဒနာစိတ်ဓမ္မလို့ခေါ်ဆိုအပ်တဲ့ဒီယုတ်တဲ့နံတဲ့တည်းကိုသိသိတတ်တဲ့တတိဒီကာယဝေဒနာစိတ်ဓမ္မခေါ်တဲ့ယုတ်တဲ့နံတရားတို့ရဲ့အကြောင်းတရားတွေကိုသိသိတတ်တဲ့တတိအကြောင်းတရားနဲ့တကွာတဲ့ဒီယုတ်နံတို့ရဲ့အနိစ္စအကျဒုက္ခအကျအနတ္တအကျတွေကိုသိသိတတ်တဲ့တတိအဲ့ဒီတတိနဲ့ပြည့်စုံရအောင်အဲ့ဒီတတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီဘယ်လိုပုဂ္ဂိုလ်ဖြစ်မလဲလို့မြေတော့အတ္တနုတိတ်တိဥဟိသအတ္တနုတိတ်တိအတ္တဟုအစဉ်ပြေးသွားသောတက္ကရာဒိဋ္ဌိအတ္တဒိဋ္ဌိတရားကိုဥဉ္စံလုပ်ပြီးပြခွာနိုင်ပြီဖြစ်ပေ။အဲဒီချိန်ကမှတက္ကရာဒိဋ္ဌိပြုတ်ထွက်သွားတာ။အတ္တဒိဋ္ဌိကိုနှုတ်ပယ်နိုင်တဲ့ဆွမ်းအင်ကြီးပေါ်လာမယ်။အဲဒီလိုပေါ်လာတဲ့အချိန်ခါမှာရှေ့တစင့်တက်ပြီးတော့မလုပ်ရမလဲ။လောကံယုံနာဓမ္မသင်္ခါရလောကကိုသုံးညာတော်သုံးညာသဘောအဖြစ်အဝေခေတ္တဝိပဿနာဉာဏ်ပညာစက်ကုဖြင့်စစ်စင်ကိုကြည့်ရှုဆင်ခြင်သုံးတာပါလိလော။အဲဒီချိန်ကမှယုံနာဓမ္မဒီသင်္ခါရလောကကြီးကိုတုံညဖြစ်အောင်တုံညမြင်အောင်ကြည့်ပါအဲ့ဒီလိုကြည့်နိုင်ခဲ့မယ်ဆိုလို့ရှိရင်တင်းင်းကိုကျော်လွန်လွန်လောက်သွားပြီလိမ့်မယ်လို့ဒီလိုများဆက်ဆက်ကအချင်းချင်းဟောလိုက်ဟောလိုက်တဲ့အချိန်ခါမှာဒီမောဂရသရှင်အသေးကဒီလောက်အချင်းချင်းနာယုံတဲ့သူကသဘောပေါက်သွားတယ်ဘာကြောင့်သဘောပေါက်လဲဒီမောဂရသရှင်အသေးကဘုရင်မောဒရာမြတ်စွာဘုရားသာသနာတော်ဖတ်ပြီးကတ္တဗမြတ်စွာဘုရားသာသနာသင်ကြားတဲ့ဒီသာသနာတော်နှစ်ခုအတွင်းမှာပရိသမ္မိတာပတ္တယနာရှင်မြတ်တို့ပြည့်စုံရမယ်အင်္ဂါရတ္တိတက်ကနဗ္ဗင်္ဂအင်္ဂါရလို့ခေါ်ဆိုအပ်တဲ့အရေးကြီးတဲ့ဘုရားယောဂလို့ခေါ်ဆိုအပ်တဲ့ရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်တွင်မှာကတ္တပစ္စကတ္တဝုတ်ကိုဖြစ်ခြင်းလျက်မင်္ဂါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီစံခဲ့ဘူးခြင်းဆိုတဲ့ဒီအင်္ဂါရတ္တခုနဲ့ပြည့်စုံနေတယ်အတိတ်ဘဝတို့ကသင်္ဂါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုကြည်ခွန်ကြောက်စွာစီစံခဲ့ဘူးတဲ့ဒီတော်ကောင်းတွေအဖို့ယခုလိုအတရားအကျဉ်းချုပ်ကလေးတစ်ခုကိုဉာဏ်နဲ့လိုက်ရတဲ့အချိန်ခါမှာအရတ္တဘုဖို့ဆက်ရောက်သွားတယ်ဆိုတာဟာတိတ်မထူတော့ဘူးဘာဖြစ်လို့လဲသူတို့ကရှင်းရှင်းဘဝဒီမှာသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ကြည်ပံမြတ်စွာတက္ကတက္ကဝိပဿနာဉာဏ်ဖြင့်ဒီယုံနာဓမ္မသင်္ခါရလောကကိုသုံးညဖြစ်အောင်ကြည့်ကြည့်ခဲ့ဘူးတဲ့ဗာရမီမျိုးစည်တွေကလုံလောက်နေပြီဖြစ်ပါတယ်နော်အဲ့ဒီလိုလုံလောက်နေတဲ့အတွက်ကြောင့်ကုသိုလ်မြတ်စွာဘုရားကအကျဉ်းချုပ်ဂါထာဒေသနာလေးကိုဟောကြားလိုက်တဲ့အချိန်ခါမှာသို့ဒေသနာဂါထာဤကောဆုံးလင်းခြင်းနဲ့ဒီပြိုင်တဲ့မောဂရဇာရှင်ရသည့်ဒီတပည့်တထောင်တို့နဲ့တကွအရတ္တကိုကြည့်တော့ကြမိမိတို့ရဲ့စိတ်ဓာတ်တွေကိုမိမိတို့တည်တည်ချမ်းချမ်းပြုပြင်ကြောင်းလေးတွေပြုလုပ်ခဲ့တဲ့အတွက်ကြောင့်စိတ်ဓာတ်တွေဖြူစင်သွန်ရှင်းသွားတဲ့နော်စိတ်ဓာတ်တွေဖြူစင်သွန်ရှင်းသွားတဲ့အတွက်ဘဝရီလည်းစင်ကြယ်သွန်ရှင်းသွားတယ်စင်ကြယ်သွန်ရှင်းသွားတဲ့အတွက်သူတို့ရဲ့ပြိဋ္ဌိဘာနဲ့သုတိရဲ့နောက်ဆွဲမှာဒဇွန်တခုသောဘဝဆိုတာရှိသေးလားမရှိတော့ဒဇွန်တခုသောဘဝဆိုတာမရှိတဲ့အတွက်သင်မင်းမမြင်နဲ့ဖြစ်တဲ့မမြင်ရဖြစ်တဲ့နိဗ္ဗာန်တော့သူတို့ရောက်ပြီးသွားကြတယ်နော်ဒီနေ့အလူချင်းနဲ့တကွတရားနာပရိသတ်အဘောတော်ကောင်းတို့လည်းအကြွေရသဒီမောဂရသာရှင်တို့ကဲ့သို့နိဗ္ဗာန်ကိုလိုလားတောင်းတခဲ့ကြတယ်ဆိုရင်မိလိုလည်းပါလို့ရမလားယုံနဲ့ဓမ္မသင်္ခါရလောကကြီးကိုတုံညဖြစ်အောင်ဝိပဿနာဉာဏ်ဖြင့်ကြည့်တတ်ဖို့လိုတယ်နော်ကဲဘယ်လိုကြည့်မလဲလို့မေးစရာရှိတယ်ဘုန်းကြီးကြည့်ပုံလေးနည်းနည်းအတိုးချုပ်ပြီးတော့နည်းနည်းဟောပါဦးနော်ကျောင်းတကားကြီးကရဝေးပါဆိုတော့လည်းဘုန်းကြီးဒီနေရာမှာလွယ်ကူတဲ့တရားလေးကပဲနည်းနည်းစဟောဖို့ရည်ရွယ်ပါတယ်နော်တမာတိတစ်ခုကိုထောင်ရမယ်နာမတိလအနေကမြတ်ပြည်တဲ့အချိန်ကမှတမာတိတစ်ခုကိုထောင်ရမယ်။အဲဒီလိုထူထောင်တဲ့အပိုင်းလေးဒီမှာမိမိတို့ကမ္မထန်40တက်ကကြံ့ရှင်းတဲ့ကမ္မထန်တွေနဲ့တမာတိထူထောင်နိုင်ပါလေ။ဒီနေ့တော့ခွန်ကြီးတက်ကမ္မထန်လေးနဲ့တမာတိထူထောင်ပုံလေးနဲ့လည်းဟောပါမယ်နော်။ဓာတ်ကြီးလေးပါရှိတယ်။ပထဝီဓာတ်၊အာဘောဓာတ်၊သီဇောဓာတ်၊ဝါယောဓာတ်။ပထဝီဓာတ်ကမာတဲ့သဘော၊ကျန်းတဲ့သဘော၊လေးတဲ့သဘော၊ကြော့တဲ့သဘော၊ချောတဲ့သဘော၊ပေါ့တဲ့သဘော။အာဘောဓာတ်ကယိုစီးတဲ့သဘောဝဲစည်းတဲ့သဘောဣဇဒတ်ကပူတဲ့သဘောပြီးတဲ့သဘောဝါယောဒတ်ကထောက်ကန်တဲ့သဘောတွန့်ကန်တဲ့သဘောဆိုပြီးသဘောတရား12ခုအဲဒီမှာမာမှုထင်ရှားတဲ့တဏှာကဥပမာသွန်းတစ်ခုရှိပါသေးတယ်နော်အဲဒီလိုမာမှုထင်ရှားတဲ့တဏှာကဆက်ပြီးမာတဲ့သဘောတစ်ခုလုံးမြင်အောင်ကြည့်ကျမ်းမှုထင်ရှားတဲ့လက်ကလေးနဲ့ဟုတ်တယ်လို့မိမိရဲ့ဝတ်ထားတဲ့အိုးကလေးကိုအသာလေးပုတ်ကြည့်ပါကျမ်းနေနော်အပေါ်သွန်းလေးဇာလေးနဲ့ပုတ်ကြည့်ကျမ်းနေတယ်အဲဒီကျမ်းမှုထင်ရှားတဲ့တဏှာကဆက်ပြီးကျမ်းတဲ့သဘောတစ်ခုလုံးမြင်အောင်ကြည့်လက်ကလေးနဲ့သူကိုနည်းနည်းဖြည့်ကြည့်ပါ။ပေါင်ကိုနည်းနည်းဖြည့်ကြည့်ပါ။လေးနေတယ်နော်။လေးမှုထင်ရှားတဲ့တရားကားသာပြီးလေးတဲ့သဘောတကူလုံးမြင်အောင်ကြည့်။ဟောအတွင်းနှုတ်ခမ်းလေးရှားလေးနဲ့ထိတာကြည့်ပြောတယ်။လက်မှုထင်ရှားတဲ့တရားကားသာပြီးပြောတဲ့သဘောတကူလုံးမြင်အောင်ကြည့်။
အောင်အတွင်းဒုက္ခန္တဇာလိတို့ဆိုပြီးနည်းနည်းလေးပို့ပြီးချောနေတယ်ချောမှုသင်္ကြန်တဲ့တရားကသာပြီးချောတဲ့ဘောတကုံလုံးမြင်အောင်ကြည့်အဲ့ဒီပြောမှုချောမှုသင်္ကြန်လည်းရင်ပို့တဲ့ဘုံတစ်ခုပေါ်လာတတ်တယ်မသင်္ကြန်ရင်ရောတယ်ချောတာသင်္ကြန်နေတော့မှလက်ညှိုးလေးတစ်ချောင်းအတ္တမကြီးပါပေါ်နေလေအဲ့ဒါမှမသင်္ကြန်ရင်လေးတာပြန်ဆက်လိုက်လေးနေတော့မှတစ်ခါပြန်ပြီးတော့လက်ညှိုးလေးတစ်ချောင်းမှတ်ပြီးပေါ်နေလိမ့်မယ်အဲ့ဒီပေါ့မှုသင်္ချာတဲ့တရားကစာပြီးပေါ့တဲ့ဘောတကုံလုံးမြင်အောင်ပြီးမာဇန်လေးပြောချုပ်ပါဒီဘောတရား6ခုပထမဤတနည်းနည်းလေးပြောလိုက်လက်တစ်ခုအပေါ်အောက်လဝဘောမှာအပေါ်လက်ခုံလေးတင်ထားကြည့်ပူနေတယ်ပူမှုသင်္ချာတဲ့တရားကစာပြီးပူတဲ့ဘောတကုံလုံးမြင်အောင်ပြီးဝင်လေးနှစ်တိယဆက်ကြည့်အေးနေတယ်အေးမှုသင်္ချာတဲ့တရားကစာပြီးအေးတဲ့ဘောတကုံလုံးမြင်အောင်ပြီးပူတဲ့ဘောအေးတဲ့ဘောစီသောတ္တခန္ဓာကိုယ်ငြိမ်နေအောင်ထိန်းထားတဲ့ဘောထောက်ခံတဲ့ဘောမာရလေးနဲ့တွေ့ရှိပြီးတုံးတဲ့ရှုပ်ကားလို့ဖြစ်နေတယ်။အသက်ကြီးလမ်းကြောင်းကနေစလို့ပဲဖြစ်စီတိုက်ကျတဲ့ဉာဏ်ကစရဖြစ်စီ။အသက်ကြီးတွန်းနေရင်တွန်းနေတဲ့သဘောမြင်အောင်ကြည့်ပါ။အဲဒီတော့ထောင်းဖို့သင်္ချာတဲ့ဉာဏ်ကစပြီးထောက်တဲ့သဘောဒီကုလုံးထိမ့်ခတဲ့သဘောမြင်အောင်ကြည့်။တွန်းဖို့သင်္ချာတဲ့ဉာဏ်ကစပြီးတွန်းတဲ့သဘောဒီကုလုံးမြင်အောင်ကြည့်။အဲဒီထောင်းဖို့တွန်းဖို့ဉာဏ်ကဝါယောတ။ပထဝီတ္တပိသောတ္တဝါယောတ္တဒီသံသုံးပါးရတဲ့သရောကောင်းကအရင်စကုကိုတက်ခတ်တက်ခတ်ပြင်ဖွဲ့စည်းတဲ့သဘောပေါ်လာမယ်မတင်ဆိုင်ရင်တွန်းနေတဲ့မာရဥစားပေးရှုလိုက်ဒီလိုလုံးကျွန်းနေစီတာလို့တုတ်ထားလို့ဖွဲ့စည်းတဲ့သဘောပေါ်လာမယ်ဖွဲ့စည်းမှုတင်ချပြီဆိုလို့ချင်းအဲ့ဖွဲ့စည်းမှုတင်ချကနေသပြီးတော့နောက်ကျယူစည်းမှုတင်ချတာကြောင်းကြည့်သွားအရင်ရှားအရင်ရှားပြားဒီလိုရင်းအများတိုင်းယူထွက်နေတယ်အဲ့လိုယူစည်းမှုတင်ချတဲ့တရားကသပြီးဒီလိုလုံးယူစည်းနေတဲ့သဘောဒီလိုလုံးမြင်အောင်ကြည့်ပေါင်းလိုက်မယ်ဆိုလို့ချင်းတော့ယုံကြည်တဲ့သဘောဖွဲ့စည်းတဲ့သဘောကအဘောတ္တပေါင်းလိုက်ရင်တလေးပါသုံးပါပြီ။သုံးပြီဆိုလို့ချင်းတော့အဲ့ဒါအစဉ်တန်းရှုတော့မာကျန်လေးပြောချောက်ပေါ့ယုံကြည်ဖွဲ့စည်းပွေးထော်တော့အဲ့ဒီသဘောတရားစက္ကုကိုသွတ်အောင်ရှုသွတ်လာပြီဆိုလို့ချင်းတော့အဲ့ဒီစက္ကုကိုချုံပြီးခန္ဓာကိုယ်ကိုမိမိထိုင်တဲ့အဘောကသိကြည့်တဲ့ပုံစံနဲ့ကြည့်ပါ။အဲ့ဒီလိုကြည့်လိုက်လို့အောင်မြင်မှုရပြီဆိုလို့ချင်းတော့အဲ့ဒီမှာတက်တယ်ကစုံလာလို့သွတ်လာပြီဆိုလို့ချင်းတော့မာကျန်လေးပြောချောက်ပေါ့ကိုကြည့်ပြီးမထုံရင်တက်ယုံကြည်ဖွဲ့စည်းကြည့်ပြီးတော့အဘောတ္တပွေးကြည့်ပြီးဒီသောတ္တထောက်တွင်းကြည့်ပြီးဝေယတ္တ၄ချက်ရှုပထဝီတ္တအာဘောတ္တဤသောတ္တဝါယောတ္တပထဝီတ္တအာဘောတ္တဤသောတ္တဝါယောတ္တအဲ့ဒီလိုမနည်းမညာရှုရှုလိုက်တဲ့အချိန်ကမှစိတ်ကဓာလေးပါအယုံနဲ့မြေမဆောင်ကပ်ပြီးတည်လာပြီဆိုရင်တော့ထိုချင်းခါမှတဖြည်းဖြည်းမိခိုးရောင်သတ်ပေါ်တတ်ပါလေထိုမိခိုးရောင်မှလည်းဓာလေးပါသာဆက်ရှုလိုက်ရင်အဖြူလာမယ်အဖြူမှဆက်ပြီးဓာလေးပါဆက်နိုင်ကြည်လာမယ်ဘန္တုမန္တုရေခဲတုံးတို့ကြည်လာပြီဆိုလို့ချင်းတော့အဲ့ဒီအကြည့်တတ်မှလည်းဆက်ပြီးဓာလေးပါဆက်ရပါတယ်အဲ့ဒီအကြည့်တက်မှဓာလိပါဆက်ပြီးစိုက်နေမယ်ဆိုလို့ရှိရင်တော့ဒုတိယကမှာအတိတ်ကပါရမီရှိနေတဲ့သရောကောင်းဖြစ်တဲ့ရင်တော့ယောဂလအမုံလေးတွေလုံးလုံးနဲ့ပြည့်တဲ့မတွေ့ဘူးဆိုလို့ရှိရင်တော့အဲ့ဒီအကြည့်တက်မှဓာလိပါကိုခိုင်းလို့တဏှာကြီးလောက်စိုက်နေပြီဆိုရင်တော့အဲ့ဒီမှာအာဂန္တတက်ကိုမြေအောင်တစ်ဆက်တက်ပြီးစိုက်နေမယ်ဆိုရင်ယောဂလအမုံလေးတွေလုံးလုံးနဲ့ပြည့်ပါတယ်အဲ့ဒီလိုတွေ့ပြီဆိုလို့ရှိရင်တော့အဲ့ဒီယောဂလတမုံတမုံမှာပြောင်းပြီးတော့ဓာကြီးလေးပါကိုမြေအောင်စိုက်ရပါတယ်မျက်စိနာနာတရားကိုနှလုံး၆ဌာနလုံးလက်ရှုနိုင်တယ်သံမြင့်ဘုန်းကြီးခြေသက်လက်သက်သွားရစေတဲ့မြေ39ခုတသားဒီမှာလည်းတက်လည်ပြီးအမုံနဲ့လက်ပြီးရှိနေပါလေဒီယုတ်ကလအမုံလေးတွေကိုကြည့်လိုက်မယ်ဆိုလို့ချင်းကြီးတဲ့ယုတ်ကလအမုံရှိတယ်မကြီးတဲ့ယုတ်ကလအမုံရှိတယ်ကြီးတဲ့ယုတ်ကလမှလည်းဓာလိဘမကြီးတဲ့ယုတ်ကလမှလည်းဓာလိဘမြေအောင်ဆက်ရှိပါတယ်အဲဒီလိုရှိနေပြီဆိုလို့ချင်းတော့ဓာကြီးလေးဘကအမေသာရှိနေတဲ့သရောကောင်းကရှစ်တစ်ဆက်တက်ပြီးတော့ဒီဓာကြီးလေးဘကမိတော်ပြီးဖြစ်ပေါ်နေတဲ့အစင်းနဲ့ရတော့ဩဇာဆက်ရှိတဲ့ဥပါဒယုတ်ကလေးတွေဆက်ရှိပါတယ်အဲဂုရိယဥပါဒယုတ်တွေကို6ဌာန42ခုတသားလက်လက်သိပြီးနှမ်းပြီးဆိုတော့ဉာဏ်နေတဲ့ရုပ်အတုတွေကိုလည်းပေါ့မှုနူးညံ့မှုအစရှိတဲ့ရုပ်အတုတွေကိုလည်းဆက်လက်ပြီးရှုရပါတယ်။အားလုံးပေါက်လိုက်ရင်ရုပ်နဲ့ဆက်ရှင်ပါကိုသုံးညံသိသိနိုင်ပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ကရုပ်ကမ္မဋ္ဌာန်းသိတဲ့လုံငန်းကိုအောင်မြင်သွားပြီ။အဲဒီလိုရုပ်တရားသိသိတတ်တဲ့သူတော်ကောင်းကနောက်တစ်ဆင့်တက်ပြီးတော့မလုပ်ရမလဲ။အဲဒီရုပ်တရားတွေကိုမြင်သွားပြီးရုပ်တရားတွေကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နတ်တရားတွေကိုဆက်လက်သိရတယ်။အဲဒီရုပ်တရားတွေကိုသိသိပြီးပြီဆိုလို့ရှိရင်တော့နောက်တစ်ဆင့်တက်ပြီးတော့မလုပ်ရလဲ။ဒီယုတ်တဲ့ဒီလည်းတရားဒီဘာကြောင့်ဖြစ်တယ်လဲဆိုတော့အကြောင်းတရားတွေကိုသိသိတတ်ပြီးတော့ရှားဖွေရတယ်။အဲဒီလိုရှားဖွေပြီးတဲ့အခါမှာအကြောင်းတရားတွေကဒီယုတ်နန်းတို့ကိုသိသိတတ်ပြီးတော့ဖြစ်ပြီးပြည်ဒီလည်းကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့သုံးနှင်းရှုရတယ်။ဖြစ်ခြင်းဖြစ်ခြင်းဖြစ်အနိစ္စကံတရားတဲ့ဘောဒီကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့သုံးနှင်းရှုရတယ်။မပြည့်စုံတဲ့အခြင်းအခဲအခိုင်အမာနိတ္တရာအစဉ်ဒီတဲ့အတ္တမဟုတ်တဲ့ဘောတရားတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့သုံးနှင်းရှုရပါတယ်။အဲဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်တင်ပြီးတော့တွင်နေချင်းရှုလိုက်တဲ့အချိန်ကမှဝိပဿနာဉာဏ်လေးကတော်တော်လေးရင့်ကျက်လာလို့ချင်းအဖြစ်ကိုမကြည့်တော့ဘဲနဲ့အပြစ်သက်သက်ကိုကြည့်ရတယ်။အဲဒီလိုအပြစ်သက်သက်ကိုကြည့်မယ်ဆိုလို့ချင်းတော့အချိန်ကမှယုတ်လာတတ်ပါသင်္ခါရတရားတို့ရဲ့အပြစ်သက်သက်ကမြင်မယ်။ယုတ်ကလအမုံလေးအလုံးပြောက်ပြီးတော့ပရမတ်အစ်စ်ဖြစ်တဲ့နယ်ဘက်သို့ခြေဆုံးပြည့်ပြီးဝင်သွားပါလေ။အဲဒီအချိန်ကမှဒီယုတ်တရားဒီနယ်တရားတွေရဲ့ပြက်ပြက်နေတဲ့အတွက်
မပြင်းစည်းပဲအကျင့်ကအခိုင်မာနေတဲ့အဆင်ဒီနေ့အတ္တမဟုတ်တဲ့အတ္တမရှိတဲ့သဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အဲ့ဒီမှာအနတ္တလို့ရှုရတယ်။အဲ့ဒီလိုအတ္တမှစိတ်တုံးနေတဲ့အနတ္တသဘောကိုရှုနိုင်ခဲ့ရင်တော့ခုနကမောဃရသယသိကိုမြတ်စွာဘုရားဟောနေတဲ့တရားကိုသဘောပေါက်လို့နော်။ဘယ်လိုဟောလဲ။သုံးညာတော်လောကံအဝေခေသူမောဃရသတရာတတော်အတ္တနုတေတေဥဟိသယောမိစုတရောတိယယောလောကံအဝေခန္တာမိစုရသနပတတိမောဃရသတရတော်မောဃရသယသိသရဏီယောညပဘေခမလအခါခတိတတောယုံနာဓမ္မသင်္ခါရတရားတို့ကိုအခမ်းအနအထက်တသိသိတတ်တော်တတိဖြင့်ပြည့်စုံသည်ဖြစ်၍အတ္တလူတေအတ္တဟုအစဉ်ပြည့်သွားလျက်ရှိသောအတ္တဒိဋ္ဌိသက္ကယဒိဋ္ဌိတရားကိုဥဟိဇာနှုတ်ပင်ပင်ခေါ်၍လောကံယုံနာဓမ္မသင်္ခါရလောကကိုသုံးညာတော်သုံးညာသဘောအဖြစ်သုံးညာတော်အတ္တမှစိတ်သုံးရဲ့ရှိတဲ့သုံးညာသဘောအဖြင့်အဝေခတုဝိပဒနာဉာဏ်ပညာစက်ကိုဖြင့်စေတေငုံကိုကြည့်ချုပ်ခြင်းဖြင့်သုံးတပါလေလောဧဝံဤသောဝိပဒနာဉာဏ်ပညာစက်ကိုဖြင့်စေတေငုံကိုကြည့်ချုပ်ခြင်းဖြင့်သုံးတချူပွားနိုင်ခဲ့ပြီဖြစ်သောဒွန်းတင်ချင်းသာသည်မင်းတို့တရာသုံးစံတဏ္ဍာန်ပိုင်စားသောနေခြင်းတွင်မင်းကိုကြော်လာလုံးကြောင်းရွှေ့သွားနိုင်သည်သိရာဖြစ်လျာ၏။ယောဤသောလောကယုံနာဓမ္မသင်္ခါရလောကကိုအဝေခန္တံဝိပဒနာဉာဏ်ပညာစက်ကိုဖြင့်ပြည့်စုံငုံကိုကြည့်ချွင်စဉ်ချင်းသုံးသာပြုပွားလျက်ရှိသောသူကိုမေသူရာသာသုံးစံတဏ္ဍာန်ပိုင်စားသောနေခြင်းတွင်မင်းသည်နဗ္ဗတတိဘယ်တော့မှမမြင်နိုင်ပါပေတည်း။ဒီနေ့အကျိုးရှင်ပေါင်းသူတော်ကောင်းတို့လည်းပဲသုံးမောကရသယတိစိနလီဝုဒ္ဓရှင်မမောကနာအစကြည့်တဲ့အက္ခတောကဤဒီအတုလိုက်ပြီးတော့နော်ကျင့်ကြံချက်ကိုပေါင်းပြီးအထုဆန်းကြပါစေလို့လည်းတိုင်တွန်းပါတယ်နော်အမှန်ဆုံးနိုင်သေးဘူးဆိုလို့ရှိရင်လည်းဒီနေ့ပြုလို့လည်းကောင်းမှုကုသိုလ်ဆုစုပြီးသို့ကဲ့သို့အထုနိုင်ခြင်းရဲ့ကြီးစွာသောအကြောင်းထောက်ပါလာဖြစ်ပါစေလို့အစီအစဉ်ပေါ်တော်မူရည်ရည်ချက်အပြတ်ကိုကြနော်အမျက်မွေးမိမတို့ကြောင့်ကိုဒီနေ့ရှင်းကြပါနော်အင်းကြပါနော်ကျေးဇူးရှင်တို့ရင်ကိုစားအနုမေနဲ့ကျကြပြီနော်။မယံဗန္တိသန္တာရဝဋ္ဌဒုက္ခတောမောသနထာယဣတံဝိဟာရံကပ္ပယကုတိကာတုံအဒေါတအလပါတိဟိတကမိတဝါကာယေနဟုသိမ့်တဝါယထာတုခံပရိဘုံစီတောသံဃတာဟိမပရိဘုံသထဟန္တိအနုကမ္ပံဥပါဒာယအရှင်မြတ်တို့ဖျားတိတော်တို့သည်သန္တရာဝစီယမသုံးယောက်ပါရခြင်းအကျိုးခံသူเจ้าကိုဟန်းတော်တို့အားအစတ်တော်တပ္ပိယကုတိပြုလုံးရန်အလို့ငါမသေးသောခြေသို့သောခြေတို့ဖြင့်နင်း၍ကိုယ်ငါကြီးနေတို့ဖြင့်တွေ့ကြည့်၍အလို့ရှိတိုင်းသံသာစွာသုံးဆောင်ရန်အလို့ငါသံဃာတော်အားလူတန်းဘုသောဘာကုန်ဤအရှင်ဖျားမိတော်တို့ကိုအစဉ်တနာတိကိုအကြောင်းပြု၍အသုံးပြုတော်မူကြပါကုန်အရှင်ဖျားအရှင်ဖျားမိတော်တို့သည်ယရဏသုံးတန်းကံကံဤအကျိုးတရားကိုသဝေယုံကြည်ပါကုန်သည်ဖြစ်၍ရဏဂုံသုံးပါးနှင့်တကားကိုပါသီလကိုခံယူသောသည်ဖြစ်နေဘုရားအမှုရှိသောသံဃာတော်တို့နှင့်တကားရှင်ယောဂီလူယောဂီပရိသတ်အပေါင်းသရဂေါင်းတို့အားသံဃေဘေဘောရှင်ချွေးချင်းရတာအပြားပြားတို့ကို
သက်ကကျွေးမွေလူတန်းဘုသောဘာကုန်ဤအရှင်ဖျားတပည့်တော်တို့ဤဒီနေ့ဤရက်၌ပြုလို့အပ်သောဒါနကုသိုလ်စောင့်ကြည့်ရသောသီလကုသိုလ်ဝါညာရသောဘာဝနာကုသိုလ်တရားတော်ကိုနာယူရသောဓမ္မတော်ဝနာကုသိုလ်တပည့်တော်တို့ဤဤနေ့ဤရက်၌ပြုလို့အပ်သောဤကောင်းမှုသည်ဒုက္ခခတ်သည်ငြိအယမံညနေဘံကိုချမ်းသာသောကိုကျင့်တရားလင်းမြန်သောအသိဉာဏ်တို့ဖြင့်လွယ်ကူစွာရခြင်းရောက်ခြင်းဤကြီးစွာသောအကြောင်းအထောက်အပံ့သည်ဖြစ်ပါစေတည်းဤကောင်းမှုဤအဖို့ဘာဂကိုကျေးဇူးအထူးရှိကြပေဘူးကုန်သောမိခင်ဖခင်ဆရာသမားဆွေမျိုးညာတကာအပေါင်းတို့အား၎င်းရှင်ရှင်ဘဝယခုဘဝတို့၌ဆွေမျိုးတော်ဆက်ဖူးကုန်သောဝေလွန်ကြလေကုန်ပြီသောမိဘဘိုးဘွားဆွေမျိုးညာတကာအပေါင်းတို့အား၎င်းတရားမင်းကြီးအား၎င်းယမမင်းအား၎င်းတပည့်တော်တို့ကိုစွန့်ရှောက်လျက်ရှိကြကုန်သောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့အား၎င်းသတိတော်တို့နေထိုင်ရာရက်ရွာကိုစွန့်ရှောက်လျက်ရှိကြကုန်သောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့အား၎င်းဘုရားမြတ်စွာသာသနာတော်ကိုစွန့်ရှောက်လျက်ရှိကြကုန်သောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့အား၎င်း32ဘုံကျင်လီကြကုန်သောကျင့်ကြံသမျှတတ္တဝါအပေါင်းတို့အား၎င်းအမြဘိဝေပါဤသို့တတ္တဝါတို့သည်တပည့်တော်တို့နှင့်ခတ္တုထမျှကုသိုလ်ကောင်းမှုဤအဖို့ဘာဂကိုအမြရ၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေသော